အားလုံးပဲမင်္ဂလာပါခင်ဗျာ AG Audio Book Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာမင်္ဂလာပါခင်ဗျာဒီနေ့မှာတော့ပြည်သူချစ်သောကာကွယ်ရေးဦးစီးချုပ်ဟောင်းသူရဦးတင်ဦးဆိုတဲ့စာအုပ်ကလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီစာအုပ်ကိုတော့ဆရာဖိုးဆိုင် Journalist ကရေးသားထားတာဖြစ်ပါတယ်ခင်ဗျာအခန်းတည်းနေအင်ကျေရုပ်ဖြင့်လွတ်မြောက်လာသည့်သူရဦးတင်ဦးကာဝေးဦးသီးချုပ်ဖြင့်မြမတက်မတော်တွင်တာဝန်ထမ်းဆောင်ခဲ့သူအငိမ့်စားဗိုလ်ချုပ်ကြီးသူရဦးတင်ဦးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရခင်ဒုတိယဥက္ကဋ္ဌသူရဦးတင်ဦးသည်နေအင်ကျေရုပ်6နှစ်ပြည့်သည့်2010ပြည့်နှစ်ဖေဖော်ဝါရီလ23ရက်နေ့မြမစံတော်ချိန်ည7နာရီခွဲတွင်လွတ်တဲ့လွတ်ချိန်တိတိကျကျဖြင့်ပြန်လည်လွတ်မြောက်လာခဲ့သည်ယင်းနေ့သည်ဗိုလ်ချုပ်အောင်ဆန်း၏မွေးနေ့ဖြစ်သည့်အတွက်သူရဦးတင်ဦးလွတ်မြောက်လာသည့်နေ့အဖြစ်မှတ်မှတ်ရရဖြစ်နေသည်ဗဟန်းမြို့နယ်ရွှေတာကြား2ရက်ကွက်ဘောရီဟိတ်သာလမ်းရှိကာဝေးဦးသီးချုပ်ဟောင်းအငိမ့်စားဗိုလ်ချုပ်ကြီးသူရဦးတင်ဦးနေထိုင်သည့်နေအိမ်ရှိတွင်သတင်းစာသမားများစုဝေးနေကြသည်ပြည်တွင်းပြည်ပရန်ကုန်အခြေစိုက်သတင်းသမားများသည်ယင်းနေ့လယ်မှစတင်ကသူရဦးတင်ဦး၏နေအိမ်အားစောင့်ကြည့်၍သတင်းယူနေကြသည်ထို့သူအစိုးရသတင်းပေးများကလည်းသတင်းတောက်များနီးတူသူရဦးတင်ဦး၏နေအိမ်ရှိတွင်သတင်းယူလျက်ရှိသည်ညနေမှသည်ညသို့ကူးပြောင်းလာသည်အလင်းရောင်သည်လည်းတဖြည်းဖြည်းမှောင်ညီပြိုးလာသည်ဗိုလ်ချုပ်ကြီးသူရောက်အူတင်ဦး၏နေအိမ်တကားဒီကမိတို့မြပြောင်းလဲခြင်းမရှိသေးသတင်းတော်များသည်လည်းသူရောက်ဦးတင်ဦး၏နေအိမ်ရှိမှမခွာရဲတယောက်ပြောတယောက်ပြောဖြင့်သတင်းတော်များကြားပြောနေကြသည်ကသူရောက်ဦးတင်ဦးလွတ်မည်သို့သောညဘက်တွင်လွတ်မည်ဖြစ်ပြီးမိသည့်အချိန်မှလွတ်ပေးမည်ဆိုသည်ကိုတိတိကျကျမသိရှိကြသေးပေထို့ကြောင့်ပင်သတင်းတော်များသည်ဗိုလ်ချုပ်ကြီးသူရောက်ဦးတင်ဦး၏နေအိမ်ရှိတွင်ကင်မရာများတပြင်းပြင်းနှင့်ဆောင်ဆိုင်နေကြသည်ထို့နှင့်သူရဦးတင်ဦး၏နေအိမ်တကမာကြီးမြည်သည့်အချိန်ဖွင့်မီကိုသတင်းတောက်များကစောင့်မျှော်နေကြစဉ်ည၈နာရီခွဲတိတိတွင်စလုံကားတစ်စီးနှင့်ဘင်ကားတစ်စီးသည်သူရဦးတင်ဦး၏နေအိမ်ခြံဝင်းအတွင်းသို့ဝင်ရောက်လာသည်သူရဦးတင်ဦး၏နေအိမ်ခြံထဲသို့ရင်းကားနှစ်စီးဝင်သွားပြီး10မိနစ်15မိနစ်ခန့်ကြာသည့်အခါအဆိုပါကားနှစ်စီးသည်သူရဦးတင်ဦး၏နေအိမ်ခြံဝင်းထဲမှပြန်လည်ထွက်ခွာသွားကြသည်ခြံထဲတွင်လုံခြုံရေးယူထားသည့်တာဝန်ကျရဲများကိုလည်းပြန်လည်ရုပ်သိမ်းသွားကြသည်သတင်းတော်များသည်သူရဦးတင်ဦး၏နေအိမ်ခြံဝင်းရှိတွင်ဖြစ်ပျက်သမျှအာမှတ်တမ်းတပ်ပုံရိုက်ယူနေကြသည်ဗော်တော်ကားနှစ်စီးပြန်လည်ထွက်ခွာသွားသည့်အခါအတံပလံများခဏတာတိတ်ဆိတ်သွားပြီးနောက်သတင်းတော်များဝင်လို့ရပါပြီဟုသည့်စကားနှင့်အတူသတင်းတော်များသည်သူရဦးတင်ဦး၏နေအိမ်ထဲသို့တိုး၍လုဝင်သွားကြသည်ဗီဒီယိုကင်မရာကြီးများဖိုတိုကင်မရာကြီးများကြားသူရဦးတင်ဦးသည်ပင်နီတိုက်ပုံအကြအနာဖြင့်သတင်းတောက်များကိုအပြုံးဖြင့်စီးကြိုဧည့်ခံနေသည်သူရဦးတင်ဦးသည်ကြမ်းကြမ်းမှမှပျော့ပျော့ရွှင်ရွှင်ရှိနေပုံရသည်ထိုနှစ်ဖေဖော်ဝါရီလ23ရက်နေ့သည်မြမလွတ်လည်ပြီးသူကမြမတက်မတော်ကိုစတင်တီထောင်ခဲ့သူအမျိုးသားခေါင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်း၏96နှစ်ပြည့်မွေးနေ့လည်းဖြစ်သည်ယင်းနေ့တွင်ကာဝေးဦးသီးချုပ်တက်မတော်တွင်တာဝန်ထမ်းဆောင်ခဲ့သူအငိမ့်စားဗိုလ်ချုပ်ကြီးသူရဦးတင်ဦးသည်ဒီပဲရင်လှုပ်ကြံမှုတွင်အကြမ်းဖက်ခံရကအာဏာပိုင်များ၏ဖမ်းဆီးထိန်သိမ်းခြင်းကိုခံခဲ့ရရမှပြန်လည်လွတ်မြောက်လာခြင်းဖြစ်သည်2003ခုနှစ်မေလဒီပဲရင်အရေးခင်းတွင်စေဆိုးရကသူရဦးတင်ဦးအားပုံမှန်30ကာကြီးဖြင့်ဖမ်းဆီးခဲ့ပြီးသခိုင်းတိုင်းကလေးမျိုးနှင့်အကျဉ်းထောင်တွင်ချုပ်နှောင်ခဲ့သည်2004ခုနှစ်တွင်ဖေဖော်ဝါရီလ၌ပုံမှန်30ခါခွေးဖြင့်နေအိမ်ကျချုပ်သို့ပြောင်းရွှေ့ကဥတင်ဦးအားဖမ်းဆီးထိန်သိမ်းခဲ့သည်နေအိမ်ကျချုပ်ဖြင့်6နှစ်ကြာနေထိုင်ခဲ့ရသည်သူရောဥတင်ဦးသည်လွတ်ရဆွေ့၍ပြန်လည်လွတ်မြောက်လာသည့်အခါအသက်83နှစ်ရှိပြီဖြစ်သည်သတင်းတော်များကသူရောဥတင်ဦးအားဝိုင်း၍အင်တာဗျူးမေးနေကြသည်ကိုသူရောဥတင်ဦးသည်စိတ်ရှည်စွာဖြင့်မေးသမျှမေးခွန်းတိုင်းပြန်လည်ဖြေကြားပေးနေသည်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှ CEC အဖွဲ့ဝင်များနှင့်မိသားစုဝင်များကလည်းသူရဦးတင်ဦးအားကတော့ရန်စောင့်ဆိုင်နေကြသည်အ
မျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေဖြင့်ပါတီမှတ်ပုံတွင်ချင်းမတင်ချင်းဆိုသည့်ထက်ထိုချိန်တွင်ပါတီအားဥဆောင်ဥရွက်ပြုနိုင်မည့်ပုဂ္ဂိုလ်သာအလွန်အရေးကြီးနေသည့်အချိန်ဖြစ်သည်ထိုချိန်တွင်ဒေါအောင်ဆန်းစုကြည်သည်လည်းအလွန်အရေးကြီးနေသည့်အချိန်ဖြစ်သည်ထိုချိန်တွင်ဒေါအောင်ဆန်းစုကြည်သည်လည်းနေအိမ်ကျေချုပ်ဖြင့်ကြခံနေရဆဲကာလဖြစ်သည်စေစိုးရအာဏာပိုင်များဘက်ကလည်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်အားအချိန်နှင့်တပြေးညီစောင့်ကြည့်နေဆဲကာလများလည်းဖြစ်သည်ထို့တူမြို့သားဒီမိုကရေစီအဖွဲ့ချုပ်နှင့်ပတ်သက်သည့်သတင်းများလိုက်ယူရေးသားနေသည့်သတင်းထောက်များသည်လည်းစစ်အစိုးရသတင်းပေးများ၏စောင့်ကြည့်ရင်းကိုခံနေရခြင်းဖြစ်သည်ဒုတိယကရသူရဥတင်ဦးယခုကဲ့သို့လွတ်မြောက်လာသည့်အတွက်ပါတီအဖွဲ့ဝင်မိသားစုများနှင့်ဗဟိုစီအီစီအဖွဲ့ဝင်များသည်လည်းပါတီ၏နေသည့်များမကြမီရောက်ရှိလာတော့မည်ကိုယုံကြည်နေကြပြီဖြစ်သည်ပါတီအဖွဲ့ဝင်များ၏ယုံကြည်မှုနှင့်အတူမြို့သားခေါင်းဆောင်ကြီးတမီးဖြစ်သူလူလူခေါင်းဆောင်ဒေါအောင်ဆန်းစုကြည်သည်လည်းသူရဥတင်ဦးလွတ်ပြီးလင်မကြမီဒေါအောင်ဆန်းစုကြည်တီလည်းလွတ်မြောက်လာတော့မည်ဖြစ်ကြောင်းသူရဥတင်ဦးကအောက်ပါစကားကိုသတင်းမီဒီယာများအားတွေ့ဆုံတိုင်းဖြေကြားပေးခဲ့သည်ကျွန်တော်လွတ်ပြီဆိုရင်မကြခင်မှာဒေါအောင်ဆန်းစုကြည်လည်းလွတ်လာမှာပါဟုသည့်အဖြေစကားကိုဖြေကြားခဲ့ခြင်းဖြစ်သည်ဗိုလ်ချုပ်ကြီးသူရဥတင်ဦးလွတ်မြောက်လာသည့်ယင်းနေ့တွင်ပင် VOA သတင်းဌာနကလည်းဆက်သွယ်မေးမြန်းထားသည်ကိုပြန်လည်ဖော်ပြလိုက်ပါသည်အခုကျမ်းမာရေးကောင်းပါသလားခင်ဗျာလူကြီးကောင်းပေါ့ဗျာလူကြီးကောင်းပေါ့ဟိုတလောတော့ကခွဲစိတ်ရတယ်ကြားပါတယ်အခုအချိန်ကြီးကောင်းပါသလားဟုတ်ကဲ့အဲ့ဒီတော့ကဒီလိုပါမျက်စိနဲ့ပတ်သက်လို့နည်းနည်းအမြင်မကြည်တာနဲ့ခွဲစိတ်တာမဟုတ်ပါဘူးလေစာပြစ်တာပေါ့လေအဲ့ဒီတော့ကောင်းသွားပါတယ်ခင်ဗျအခုနေအင်ကြုံနဲ့အဖမ်းခံထားရတာ6နှစ်ပြည့်တဲ့နေ့မှာပြန်လွတ်လာတယ်ဆိုတော့ဒီ6နှစ်အတွင်းမြမပြည်နိုင်ငံရေးအခြေအနေတွေဘယ်လိုရှိတယ်ဆိုတာအဖမ်းခံထားရတဲ့အချိန်အတွင်းမှာဘလို့တိထားပါတယ်ခင်ဗျာအပြင်မှာခင်ဗျားတို့ပြောတာဆိုတာတွေအားလုံးအွန်လိုင်းဆွေးနွေးတာတွေရောအဲ့ဒါတွေကိုသိပါတယ်ဒီနေ့အတွင်းမှာရွေးကောက်ပွဲတစ်ချိန်ပြန်ကျင်းပမယ်လို့မြမဆစ်ဆိုးရကကြေညာထားပါပြီပါခင်ဗျာအဲ့ဒါကကျွန်တော်တို့အဖွဲ့ချုပ်ကရွှေကုန်တိုင်းကြေညာစာတန်းကိုပဲကျွန်တော်ကတော့အကောင့်ထဲပို့ရမှာပေါ့ဗျာရွှေကုန်တိုင်းကြေညာချက်အတိုင်းပဲကျွန်တော်တို့လိုက်နာရမှာပေါ့ဥတင်ဦးကဒေါအောင်ဆန်းစုကြည်နဲ့အတူဒီဘေးရေးခင်းမှာဖမ်းခံထားရတာဒေါအောင်ဆန်းစုကြည်ကတော့အခုချိန်ထိပြန်မလွတ်သေးပါဘူး NLD ပါတီမှာခေါင်းဆောင်ပိုင်းမှာအခုလိုမျိုးပြန်လည်လွတ်လာတဲ့အတွက် NLD ပါတီအတွက်တော့ဝမ်းသာကြသတင်းပေါ့လေအဲ့တော့ဘလို့ခေါင်းဆောင်မှုမျိုးနဲ့ဆက်သွားမယ်လို့စိတ်ကူးထားပါသလဲခင်ဗျာဒီတိုင်းပါပဲခင်ဗျာဥက္ကဋ္ဌလည်းရှိနေတာပဲအတွင်းရေးမှုလည်းရှိနေတာပဲအဖွဲ့အစည်းလည်းရှိနေတာပဲဗျာအဖွဲ့အစည်းတိုင်းပဲဆက်သွားရမှာပေါ့အခုနောက်ဆုံးပြန်လည်လွတ်မြောက်လာတဲ့အခြေအနေမှာတိုင်းပြည်ရဲ့အခြေအနေနဲ့ပတ်သက်ပြီးဗားရီများပြောစရာရှိပါသလဲခင်ဗျာအဖွဲ့ချုပ်မှာကြေညာထားတဲ့ကိစ္စတွေရှိပြီးသားပဲလေအဲ့ဒီတော့အဖွဲ့ချုပ်ကြေညာထားတဲ့အတိုင်းပဲကျွန်တော်တို့ကအကောင့်ထဲပို့ပြီးတွားကြရမှာပေါ့နောက်ဆွေးနွေးစရာရှိတာတွေအားလုံးလည်းဆွေးနွေးသွားမှာပါကန့်နှစ်တေမြေကြီးရှင်ရွှေတီ1943ခုနှစ်စောင်းရာသီဤအေးထက်သည်တားအမိနှစ်ဦးဤခွဲခွာရမည့်အသည့်စိတ်ကိုပို၍ပို၍အေးမြလိုက်ဖို့စီသည်အေရဝတီတိုင်းဒေသကြီးပသိမ်မြို့နယ်ဥဘိုတန်းရှိအသက်16နှစ်အရွယ်တာတာရှိသေးသည့်မောင်တင်ဦးကလေးသည်ရန်ကုန်မြို့သို့ထွက်ခွာရန်စိတ်လှုပ်ရှားနေသည်မောင်တင်ဦးကိုပသိမ်ဘူတာကြီးသို့လိုက်လံပို့ဆောင်ပေးမည်မိခင်ဖြစ်သူသည်လည်းနောက်တစ်ချိန်တွင်သားကောင်းဇာနေဖြစ်လာမိသူရတတိနှင့်ပြည်စုံသောမောင်တင်ဦးအတွက်ဂုံယူဝင်ကျွားနေသည်တထဩဝဒနှင့်အတူမိခင်ဖြစ်သူအားခွဲခွာရမည်ဆိုသည့်အခါမောင်တင်ဦးလေးသည်ပသိမ်ဘူတာကြီး၌မိခင်အားကတော်ရင်းမျက်ရည်များစီးကျလာတော့သည်ထိုအခါမိခင်ဖြစ်သူသည်လည်းမောင်တင်ဦးအားခက်တီတီဖြင့်ကြည့်ကမောင်တင်ဦးမင်းသဘောနဲ့မင်းစစ်သေးဝင်တာမျက်ရည်မကျနဲ့သားမင်းဟာတေရင်မြေကြီးရှင်ရွှေထီးပဲစစ်တိုက်ရမှာကိုကြောက်ပြီးတော့အမေတို့အိမ်ကိုပြန်လာလို့ရှိရင်အမေရှက်တယ်မိခင်ဤပြက်သားရဲရဲသည့်စကားသည်မောင်တင်ဦးအတွက်အားစေးတစ်ခွက်ဖြစ်ခဲ့သည်ထိုနေ့ကမောင်တင်ဦးသည်ပင်နီကြလက်တော်လေးဖြင့်ပစိုးလေးဝက်ကဖခင်ဖြစ်သူပေးခဲ့သည့်အမွေဟုဆိုရမည့်မှတ်စုစာအုပ်တအုပ်ဖောင်တိန်ဘောပင်တစ်ချောင်းဂျပန်ရန်ငွေ15ချပ်ဖြင့်ပိုင်ဆိုင်ရမြကိုရွေးအိတ်တစ်လုံးနဲ့ထည့်ကတမတော်တို့ဝင်ရန်ဆုံးဖြတ်ပြီးမိခင်နှင့်အတူစိုက်ကားစီးကပသိမ်ဘူတာကြီးသို့ထွက်လာခဲ့ကြသည်။တားဖြစ်သူမောင်တင်ဦးအားမငယ်စေရန်အားပေးလိုက်သည့်မိခင်သည်ယထာထွက်သွားသောအခါနှင်းငွေများကြား
ခေါင်းငုံ၍တားဖြစ်သူမမြင်အောင်မျက်ရည်များတုပ်နေသည်ကိုမောင်တင်ဦးလေးစီလည်းယထားပေါ်မှတွေ့မြင်လိုက်ရသည်မိခင်ဖြစ်သူဒေါ်မြင့်တင်ဤငါသားမင်းဟာတေမြေကြီးရှင်ရွှေကြီးဆိုသည့်ဆုံးမအားပေးစကားသည်ကဝေးဦးသူချုပ်ဟောင်းအငိမ့်စားဖူချုပ်ကြီးသူရဦးတင်ဦးဤအသေးနှလုံးထဲယနေ့ထိတိုင်မပြောက်မပြက်တည်တံ့နေစေဖြစ်သည်မောင်တင်ဦးသည်စစ်သေးသူဝင်ရန်ပသိအမျိုးသားအထက်တန်းကျောင်းမှစတင်ကအမျိုးသားရေးစိတ်ဓာတ်များရှင်သန်နှိုးကြားနေခဲ့သူဖြစ်သည်ထိုခေတ်ထိုခါကမျိုးရေးစိတ်ဓာတ်ရှင်သန်ထက်မြက်ရေးနှင့်ပတ်သက်၍လှုံ့ဆော်တင်ကြားပေးနေသည်မှာလဲအမျိုးသားအထက်တန်းကျောင်းများသာဖြစ်သည်ဘူဂျောအောင်ဆန်းနှင့်ဦးတန်းတို့သည်လည်းအမျိုးသားအထက်တန်းကျောင်းအထွတ်များဖြစ်ကြသည်ပသိမျိုးရှိအမျိုးသားအထက်တန်းကျောင်းအထကနှစ်တွင်ပညာသင်ကြားခဲ့သည့်မောင်တင်ဦးသည်လည်းမျိုးသားကြောင့်မှမျိုးချစ်စိတ်ဓာတ်ရှင်သန်ထက်မြက်ရေးလှုံ့ဆော်ပေးသည့်များကိုသင်ကြားခဲ့ရ၍အမျိုးသားရေးစိတ်ဓာတ်များရှင်သန်နှိုးကြားနေခဲ့သူဖြစ်သည်အမျိုးသားထက်တန်းကြောင့်တွင်တက်သည့်ကြောင်းသားများသည်လုံကြီးအစိမ့်အောင်နှင့်ပင်နီအင်ဂျင်ကိုဝတ်ဆင်ရရပြီးပင်နီလူငယ်တက်တွင်ပါဝင်သည့်ကြောင်းသားများသည်ပင်နီအင်ဂျင်ပင်နီဘောင်းကြီးကိုကိုယ်တိုင်ချုပ်ဝေကြရသည်ပင်နီတက်သည်အမျိုးသားကြောင်းများတွင်သာရှိပြီးထိုချိန်ကပင်နီတက်ဘိုးမှာအမျိုးသားကြောင်းမှကြောင်းစီယာဦးသိန်းဖီဖြစ်ကြောင်းဘူဂျိုကြီးသူရဥတုဦးနှင့်တကြောင်းထဲဖြစ်သည့်အမျိုးသားအထက်တန်းကြောင်းထွက်ဆရာကြီးမင်းယူဝေကပသိမ်မြို့ပျက်စီးခဲ့ရပုံကိုပြောပြသည်အဲ့ဒီတော့ကဂျပန်တွေဝင်လာကနီးမှာပသိမ်ကဒုတိယစိတ်ကမ်းမြို့ပေါ့ရေကလည်းနှက်တယ်ဂျပန်တွေကစံဆက်တွေကိုဘုံကျဲတယ်အဲ့ဒီတော့ကြောင်းတွေကကစင်ကလေးအတွေဖြစ်ကုန်တာပေါ့တချို့ကျောင်းတွေကပိတ်ပေမဲ့ကျွန်တော်တို့အမျိုးသားအထက်တန်းကျောင်းကမပိတ်ဘူး။နောက်ဂျပန်တပ်တွေဝင်လာပြီးအင်္ဂလိပ်တပ်တွေကထပ်ဘုံကျဲပြန်ရောအဲ့ဒီမှာကျောင်းတွေပိတ်လိုက်တာ။ပသိမ်မြို့ကြီးပြတ်သွားတာမဟာမိတ်တွေဘုံကျဲလို့ပဲစစ်တမ်းကိုတော်တော်ကိုခံခဲ့ရပါတယ်ဟုပြောသည်။ထို့သောမဟာမိတ်တများကပသိမ်မြို့အားဘုံမကျဲခင်မောင်တင်ဦးလေးသည်အမျိုးသားအထက်တန်းကျောင်း၌ပညာသင်ယူခဲ့သည်။မောင်တင်ဦးသည်လည်းရိုးသားသည်ဖြောင့်မတ်သည်တည်ကြည်သည်လူကောင်းတယောက်ဖြစ်သလိုကျောင်းတွင်လည်းစာတော်သည့်ကျောင်းသားတဦးဖြစ်သည်လူငယ်ချင်းများနှင့်ကစားလျင်မောင်တင်ဦးသည်အဖွဲခေါင်းဆောင်ဖြစ်သည်ဘောလုံးကံရတွင်မိုးချို့၍ဘောလုံးမမြင်ရတော့မှသာအိမ်သို့ပြန်လေသည်အာဝဇဝါဒနာပါတီအပြင်မောင်တင်ဦးသည်ငငယ်ရွယ်ရွယ်နှင့်အာဝဇွန်းရှင်သူလည်းဖြစ်၍စကောက်ရီလူဝဲများတွင်အဟောအပြောကောင်းသူဖြစ်ပြန်သည်ဒုတိယကမ္ဘာစစ်ဖြစ်ပွားသည့်အခါပသိမ်မြို့နှင့်14မိုင်ဝေးသည့်မိခင်ဖြစ်သူဤရွာတရက်ကွင်းရောကျော်ကြီးကျွာတို့မောင်တင်ဦးတို့မိသားစုသည်တင်းရှောင်ရဲကြရသည်ထိုချိန်တွင် BIA ဗမလွတ်လပ်ရေးတပ်မတော်သည်လည်းမြောင်းမြဘက်မှနောင်တွင်ဘူချုပ်မောင်မောင်ဖြစ်မိဘူအောင်ဦးစည်း၍ဝင်ရောက်လာခဲ့ပြီဖြစ်သည်1942ခုနှစ်မေလတွင်ဂျပန်တပ်မတော်ကမြန်မာနိုင်ငံလုံးကိုသိမ်းပိုက်လိုက်ပြီဖြစ်လေသည်ဗမလွတ်လပ်ရေးတပ်မတော် BIA ကို1942ခုနှစ်ဇူလိုင်လ29ရက်နေ့တွင်ဂျပန်တို့ကဖျက်သိမ်းပြီးဗမကာကွယ်ရေးတပ်မတော် BDA ကိုဖွဲ့စည်းခဲ့သည်ရင်တို့ဗမာလွတ်လပ်ရေးတပ်မတော်ကိုဖျက်သိမ်းပြီးဗမာကာကွယ်ရေးတပ်မတော် BDA တွင်လည်းမောင်တင်ဦးကဲ့သို့လင်မြန်တွက်လက်ဖျက်လက်သည့်လူငယ်များစွာလိုအပ်နေခဲ့သည်ရွာထဲတွင်လူငယ်များသည်အလုံးနှင့်လက်မပြတ်မိန့်ပြစ်ဓားခုတ်တံများရှာရသည့်တံများဖြင့်မီးဖုတ်ဓားလုတ်စသည်ဖြင့်မအားမလက်ရှိနေကြသည်ရွာသားများသည်မတရားကျူးကျော်လာသူများကိုတိုက်ခိုက်မီတိုက်မီခိုက်မီဟု၍တွေးများကြွနေကြသည်ထို့ပြင်ရာဇကြီးများ၏တနက်အပါဝင်လေရှင်ရာရှင်များကိုပိုင်ဝယ်ယူထားသည့်တနက်များကိုစုဆောင်းရန်မောင်တင်ဦး၏ဖခင်ဦးမောင်ကျိုင်အားရွာသားများကအကူအညီတောင်းခံခဲ့ကြသည်ရင်းတို့အကူအညီတောင်းခံကြသည်မှာလဲမောင်တင်ဦး၏ဖခင်ဖြစ်သူဦးမောင်ကျိုင်သည်နေတိုင်းစီးရဖြစ်၍ရုံးကိစ္စများနှင့်ပတ်သက်၍နားလည်သည်ဟုဆိုကာအကူအညီတောင်းခံကြခြင်းကြောင့်လိုက်ပါဆောင်ရွက်ခဲ့ခြင်းဖြစ်သည်ထို့သောပြင်မောင်တင်ဦးဖခင်ဦးမောင်ကျိုင်သည်အစိုးရအလိုတော်ကြီးများ၏တရင်ပေးမှုဖြင့်လက်နက်စုဆောင်၍အင်္ဂလိပ်အစိုးရဖြုတ်လုပ်ငန်းလုပ်သည်ဟုဆိုကာပသိမ်မြို့တွင်အဖမ်းခံလိုက်ရတော်သည်ထို့သောအဖမ်းခံရသည့်အခါမိခင်သည်လည်းယောက်ျားဖြစ်သူလွမြောက်ရန်နီးလန်းကိုရှာရတော်သည်ထိုစဉ်ကပသိမ်မြို့အားအုပ်ချုပ်နေသူမှာဗမာလွတ်လပ်ရေးတပ်မတော် BIA မှဘိုသိန်းစွေဖြစ်သည်ဘိုသိန်းစွေကိုးကွယ်သည့်ဆရာတော်ဦးမိခင်သည်နှီးစရာနှီးစက်ကြောင်းများကဆရာတော်ဦးကုတလအားလျှောက်ထားရမှာဦးမောင်ကျိုင်သည်လူကောင်းတူပါဟုဆရာတော်ကအာမခံပေးလိုက်ရာပြန်လည်လွတ်မြောက်လာခဲ့သည်ဦးမောင်ကျိုင်သည်ပြန်လည်လွတ်မြောက်လာတော့လဲတရက်ကွင်းရေကျော်ကြီးကြီးရွာတို့ပြန်လည်ရောက်ရှိသည့်အခါဝမ်းရောကဖြစ်၍မိသားစုနှင့်အတူ၃-၄ရက်ခန့်သာနေထိုင်သွားရပြီး
ကွယ်လွန်သွားခဲ့ရှာသည်ဖခင်ဖြစ်သူကွယ်လွန်သွားသည့်အခါမောင်တင်ဦးဤအသက်သည်15နှစ်အရွယ်သာရှိပြီးနဝမဟာရန်ပညာကိုသင်ကြားနေကြရသည်ရွာတွင်လည်းအစာအာဟာရဝဝလင်လင်မစားရ၍ကိုဖိုးဝမ်းရောင်ယောဂများနှင့်ဝမ်းပြက်ဝမ်းလျှောယောဂများသည်အိမ်တိုင်းလိုလိုတွင်ဖြစ်ပွားလျက်ရှိသည်ထိုချိန်တွင်မြောင်းမြဘက်တွင်လည်းကရင်ဗမာအထက်ယုံတိုက်ပွဲများဖြစ်ပွားလျက်ရှိနေသည်အင်္ဂလိပ်များအုပ်ချုပ်နေခြင်းကနှောက်စားခဲ့သည့်ကရင်များကဗမာရွာများကိုမီးရှို့ကြသည်ဟုတန်တရားရှိသလိုဗမာများကလည်းကရင်ရွာများကိုမီးရှို့ကြသည်တဦးနှင့်တဦးတန်တရားစိတ်များဝင်ကြသည် BIA တဦးဆောက်ရောက်ပြီးနောက်ဆက်ဆံရေးချိုးယွင်းမှုကြောင့်အပြန်အလှန်ဗမာကရင်အထက်ယုံဖြစ်ကြရသည်ညဘက်တွင်ကောင်းဝင်ကိုမော့ကြည့်ပါကမီးလောင်ပြင်းများသည်ရုပ်ဆိုးအကြီးတန်းလှသည်မောင်တင်ဦးဤဖခင်ဖြစ်သူဥမောင်ကြိုင်ကွယ်လွန်သွားသည့်အခါမိခင်ဖြစ်သူဒေါ်များတင်သည်ရွာတွင်ဆက်လက်နေထိုင်လိုခြင်းမရှိတော့ဘဲမောင်တင်ဦးတို့မောင်နှမ၃ယောက်ကိုလက်ဆွဲကာပသိမ်မြို့သို့ပြန်တက်လာခဲ့ကြသည်မောင်တင်ဦးသည်မောင်နှမ၃ယောက်ရှိသည့်အနက်အကြီးဆုံးဖြစ်သည်မောင်တင်ဦးဤအောက်တွင်ညီမောင်စိန်အောင်နှင့်ညီမဖြစ်သူမအောင်ကြီးတို့ဖြစ်ကြသည်မိခင်ဖြစ်သူကမောင်တင်ဦးအားပညာဆက်လက်သင်ကြားစီလိုသည်ရွာတွင်ဆက်နေလင်ပညာမသင်ကြားဘဲတန်မြားရှာမီးဖုတ်ဓာလုတ်နှင့်ဒုက္ခတွေ့မိကိုစိုးရိမ်ပူပန်နေခဲ့ကြသည်ထို့ကြောင့်ပင်မောင်တင်ဦးတို့သားမိသည်ပသိမ်တို့ရောက်ရှိလာခဲ့ကြခြင်းဖြစ်သည်မောင်တင်ဦးသည်နဝမာရန်တို့ရောက်ရှိနေတော့လဲဒသမရန်တို့ပြောင်းရွှေ့ပညာသင်ကြားခွင့်ကိုရရှိခဲ့သည်ထိုစဉ်ကဂျပန်စာကိုသာသင်ကြားကြရသည်ဆောင်ဝဲဖြည့်စုကြရတွင်လဲမြန်မာစာတင်ချာပထဝီတမိုင်းကိုမြန်မာလိုဖြည့်စုကြရပြီးဂျပန်စာကိုဂျပန်လိုဖြည့်စုကြရသည်ထို့သောပြင်ဒသမရန်ဆောင်ဝဲကိုမဖြည့်စုခင်မောင်တင်ဦးသည်ဂျပန်အုပ်ချုပ်ရေးရုံးတွင်ဂျပန်စကားပြန်အဖြစ်ခိတ္တဝင်ရောက်လုပ်ကင်ကမိခင်ဖြစ်သူအားလုံကျွေးခဲ့သည်ထို့သောလုပ်ကင်ရှင်တလလင်ဂျပန်ရန်ငွေ60ကျပ်ရရှိသည်ထို့ချိန်တွင်ဒေါက်တာဘမော်အစိုးရကဂျပန်အစိုးရနှင့်ပူးပေါင်းကာနိုင်ငံတော်၏မူဝါဒတစ်ခုကိုချမှတ်ထားသည်ဂျပန်စကားဖြင့်ပြောလျင်ဒိုက်တိုအာဂျိုအေကင်းအာဆတိုက်သားများတာရူညီမျှခံစားရေးဖြစ်သည်ဒိုက်ဆိုသည်မှာကြီးသောတိုအာဆိုသည်မှာအာရှဖြစ်ပြီးဂျိုအေကင်းဆိုသည်မှာတာရူညီမျှခံစားရေးဒိုက်တိုအာဂျိုအေကင်းအာဆတိုက်သားတာရူညီမျှခံစားရေးဟူ၍ဖြစ်သည်အင်္ဂလိပ်လိုပြောလျင် Greater East Asia Co-Prosperity Sphereအစားတိုက်သားများတာတူညီမျှခံစားရေးဝါဒဟူ၍ဖြစ်သည်အဆိုပါလှုပ်ရှားမှုများကိုကျောင်းသားများကဂျပန်စာသင်ရာတွင်လှုပ်ဆောင်ကြရသည်ကျောင်းသားများသည်အင်္ဂလိပ်စာမသင်ကြရစာသင်ချိန်နှဲ၍အစားတိုက်သားများတာတူညီမျှခံစားရေးမူဝါဒအရအာရှလူငယ်များအဖွဲ့လိုက်လှုပ်ဆောင်နေကြရသည်မောင်တင်ဦးသည်ဂျပန်စာသင်ကြားနေသလိုတစ်ဖက်မှလည်းမိခင်အတွက်ဝင်ငွေရရှိရန်ဂျပန်စကားပြန်အလုပ်ကိုလှုပ်ဆောင်ပစ်ခဲ့သည်ရင်တို့ဂျပန်စကားပြန်အလုပ်ကို3လခန့်လှုပ်ဆောင်သည့်အတော်တွင်မောင်တင်ဦးကဘာသာပြန်ပေးလိုက်ဘာသာပြန်ပေးတဲ့အခါမိမိနှင့်မြန်မာတိုင်းသားအချင်းချင်းဖြစ်သူများကဂျပန်များ၏ရိုက်နှက်ညှဉ်းပန်းနှိပ်စက်မှုများကိုခံရလိုက်နှင့်အကြင်ကြင်အဖန်ဖန်မျက်မြင်ကိုရိမြင်ပန်းများလာသည့်အခါမောင်တင်ဦးသည်မိမိကိုမိမိမတတိလာတော့ပေထို့အခါဂျပန်စကားပြန်အလုပ်ကိုမလုပ်လို့တော့ကြောင်းမိခင်ဖြစ်သူအားပြောပြသည်မောင်တင်ဦးအမေကြောက်ဖို့ကောင်းတယ်ตาမလွတ်ချင်တော့ဘူးမိခင်ဒီလိုဆိုရင်ငါตาဘယ်လိုလုပ်မလဲမောင်တင်ဦးကျွန်တော်ကိုရင်ဝတ်မယ်မောင်တင်ဦးဒီမိခင်အားအကျိုးကြောင်းပြောပြပြီးအဖိုးဖြစ်သူဤတငယ်ချင်းစီရတော်ဥကုတလဤမိခရာဝန်ကြောင်းတွင်ကိုရင်ဘွားဖြင့်ဆက်လက်ပညာသင်ကြားခဲ့သည်ကိုရင်ဘွားဖြင့်ရှိနေစဉ်မောင်တင်ဦးအားမိခင်ဖြစ်သူကကိုရင်သာသနာ့ဘောင်ထဲမှာနေမယ်ဆိုလဲတသက်လုံးအပြီးနေတော့ပရိယတိအကုန်ပြီးအောင်လို့ဓကမာကြီးဝမ်းသာတယ်ဒါမှမဟုတ်ဘဲလမ်းခုလက်မှာထွက်ရင်ဟိုမရောက်ဒီမရောက်နဲ့ဒုက္ခဖြစ်မယ်အဲ့ဒီတော့ကိုရင်ဆုံးဖြတ်ပါမောင်တင်ဦးသည်မိခင်ဖြစ်သူဤစကားကိုစဉ်းစားဆုံးဖြတ်ရခတ်နေကြပြီဘဲကြောင့်ဆိုတော့မိမိကိုယ်တိုင်ဒီလဲအမျိုးသားအထက်တန်းချောင်းထွက်ပင်ကိုမျိုးချစ်စိတ်ဓာတ်များဖြင့်ပညာသင်ကြားလာခဲ့ရသူဖြစ်သည်ပညာသင်ကြားပြီးတော့ကဆရာတွေကလည်းအခကြေးငွေမယူဘဲသင်ကြားပေးခဲ့ပြီစစ်တဲပါသွားပြီဟုပင်ကြားနေရသည်ထို့ကြောင့်မင်းမောင်တင်ဦးသည်ဆုံးဖြတ်ချက်ကိုအပြည့်ပြတ်ချကမိခင်ဖြစ်သူအားမောင်တင်ဦးတက္ကမကြီးကိုရင်လှုပ်ချင်တာလှုပ်လို့ရမလားမိခင်ဖြစ်သူရပါတယ်ကိုရင်ကောင်းတာလှုပ်တာပဲမောင်တင်ဦးဒါဆိုရင်တော့ကိုရင်ထွက်ပြီးစစ်တဲဝင်မယ်
မောင်တင်ဦးသည်စစ်ထွဲဝင်မည်ဟုမိခင်ဖြစ်သူအားပြောလိုက်သည့်အခါမိခင်ဖြစ်သူဒေါ်မြတင်သည်မျော်လင့်မထားသည့်စကားကြားလိုက်ရ၍စိတ်ဆက်ကြသွားသော်လည်းမိမိ၏တားဖြစ်သူအားမတားလိုတော့ပေ။မောင်တင်ဦးသည်အမျိုးသားကြောင့်မှတင် जा ခဲ့ရသည့်မျိုးချစ်စိတ်ဓာတ်ဖြင့်ကိုရင်ထွက်ကာစေရန်ဆောင်မွေးကိုဖြေဆိုပြီးအောင်မန်းရှုံးမန်းမင်မတီပဲစစ်ထဲဝင်ရန်လျှောက်ထားလိုက်လေတော့သည်အခန်း၃ဘူးယိုဘူးယိုဘိုယူဘိုယူရွှေစိန်လွတ်လပ်ရေးပေးသည့်1943ခုနှစ်ဩဂုတ်လ1ရက်နေ့သို့မရောက်ရှိမီအချိန်ကာလတစ်ခုမင်းဟာတင်မြေကြီးရှင်ရွှေထီးဆိုသည့်မိခင်ဤအားပေးစကားနှင့်အတူမောင်တင်ဦးသည်1942ခုနှစ်ကုန်ခန့်တွင်ရန်ကုန်မြို့သို့ရောက်ရှိလာခဲ့သည်မောင်တင်ဦးသည်ဘိုကင်းတက်ယခုဗရုံမာကွင်းတွင်ရှိသည့်ဗမာအကောက်ရေးတက်မတော် BDA တွင်တက်သားအဖြစ်စတင်တာဝန်ထမ်းဆောင်ခဲ့သည်ဘိုတင်နန်းကျောင်းကခေါ်သည့်အခါယခုမူဦးခုံးရှိအိန္ဒိယနာဂျပန်တို့ကစေယုံလုပ်ထားသည့်စူဇူကီစေယုံဟုခေါ်သည့်စေယုံတွင်ဆောင်ဝဲဖြေရသည်ဖြေသည့်အခါလူဦးရေ30ရေးရွာတွင်32ဦးဖြင့်မောင်တင်ဦးသည်နောက်ဆုံးတွင်ရန်ခဲ့သည်သို့သောအမျိုးသားအထက်တန်းအရေးချင်းစစ်ဆောင်ဝဲကိုဖြူစိုထားသည့်အတွက်ရခိုင်တမရအိန္ဒိယဝင်အင်္ဂလိပ်စစ်တန်းလျားဟောင်းယခုရန်ကုန်တောင်လွှတ်တော်တရှိရာနေရာသို့တွားရောက်ကာအချက်ပြဆက်သွယ်ရေးပညာသင်ကြားခွင့်ရရှိခဲ့သည်ဗမာအကောင်အထည်တက်မတော်စစ်ဝန်ကြီးရုံးတွင်ဗိုလ်ချုပ်အောင်ဆန်းသည်စစ်ဝန်ကြီးစစ်တေနာပတိဖြစ်ပြီးစစ်တေနာပတိချုပ်သည်ဒေါက်တာဖတ်မော်အဓိပတိကြီးဒေါက်တာဖတ်မော်ဖြစ်သည်ထိုချိန်ကရုပ်ရှင်စစ်ကားရဲများကလိုရန်ကုန်မြို့တည်လဲနေစဉ်နေ့အမျှဘုံတန်ကြီးစံတန်များကိုအချိန်တိုင်းညတိုင်းကြားနေရရသည့်အချိန်ကာလတစ်ခုဖြစ်သည်ညမိုးချုပ်သည့်နှင့်အင်္ဂလိပ်တို့ကကောင်းခင်တွင် Spitfire များ B50 B25 များနှင့်ပြန်တန်းထားကြသည်အင်္ဂလိပ်ကစစ်ရေးတွင်ဂျပန်ထက်အသာစီးရထားပြီးဖြစ်နေသည်အကဲတာနေချိန်လည်းဖြစ်သည် Spitfire များကအစင်းရီ20 25စီးဖြင့်ဘုံကျဲသည့်လေယာဉ်5စင်းကိုဘေးမှဝင်းရန်ပြန်တန်းသွားကြသည်ထို့သောအင်္ဂလိပ်လေတပ်များတွင်ကောင်းငင်တွင်ပြန်တန်းသွားပြီဆိုလျှင်ဂျပန်ကမြေပြင်မှနေ၍မင်္ဂလာရုံဒလစစ်ကြီးခနောင်တို့စသည့်ဘက်မှကောင်းငင်တို့မိစလိုက်ကြီးများထိုးလိုက်သည်ထိုအခါကောင်းငင်တွင်အင်္ဂလိပ်လေတပ်များပြန်တန်းသွားသည်ကိုအထင်းသားမြင်တွေ့နေကြရသည်ထိုအခါဂျပန်ကစစ်တပ်နဲ့များဖြင့်ပြစ်သည်အမြောက်နှင့်ပြစ်သည်ထို့သောပြစ်ခတ်နေသည်မှာညာတိုင်းလိုလိုပင်ဖြစ်သည်ရန်ကုန်မြို့၏ပြည်သူများသည်နေ့စဉ်နှင့်အမျှစစ်ဒဏ်ကိုရင်ဆိုင်လာကြရသည့်အခါမိသူမြဆိုရင်တကြီးကြောက်လန့်ခြင်းမရှိတော့ပြီ။သို့တော်လဲရွှေတကုံဇီရော်ဤရင်မြင်တော်နှင့်အညီဇောင်းတန်းများကြားတွင်အိမ်များကိုတိဆောက်ထားရသည်။လူများကအန္တရာယ်ဖြစ်သည့်အခါဒုက္ခဖြစ်သည့်အခါဖျားကိုဖတ်သည့်သဘောပင်ဖြစ်သည်။မိမိအသက်အန္တရာယ်လုံခြုံရေးအတွက်အာကိုရှာကဖျားဇီရီချင်းရင်တို့ပြေးကကြသည်။လင့်လန်ယခုရွှေကုံတိုင်းလမ်းသည်လုံးမိုက်ပေါ်သောလမ်းဖြစ်သည်ဓာတ်ထုတ်မှုရိုက်မှုဖြစ်သည်လူတိုင်းသည်နေ့စဉ်ကြုံတွေ့မှုများလာသောအခါအန်ရည်ကိုကြောက်ရမှန်းမင်မသိတော့နေ့ဆိုအလုံးမပြတ်ဈေးရောက်ကြသည်သွားလာနေကြသည်ညနေ9နာရီ9နာရီဆိုလျှင်ဈေးဆိုင်များတင်းကြသည်ည7နာရီထိုးလျှင်အင်္ဂလိပ်တို့ကလေရင်ပြန်ဖြင့်ဘုံကျဲသလိုဂျပန်တို့ကစစ်မြေပြင်မှနေ၍စစ်တပ်နဲ့များဖြင့်ပြန်ပစ်ကြသည်အလုံးမျိုးဘက်တွင်အမြောက်ကြီးတစ်ဖွဲ့တစ်ဖွဲ့ရှိသည်ရင်အမြောက်တပ်ဖွဲ့ကြီးကိုပြည်သူပြည်သားများကအာကိုသဖြင့်စိန်ဗေဒါဟုအမည်ပေးထားကြသည်စိန်ဗေဒါကြီးပြခဲ့သည့်အတန်နှင့်ကောင်းခင်တွင်ပောက်ကွဲသွားသည်ကိုမြင်တွေ့ရသည့်အခါရန်ကုန်ပြည်သူများကအားတက်ကြသည်ထိုချိန်ကမောင်တင်ဦးသည်အချက်ပြဆက်သွယ်ရေးပညာသင်တန်းတက်နေသည့်အချိန်ဖြစ်သည်သင်တန်းတက်နေသည့်သင်တန်းသားအချင်းချင်းစကြနောက်ကျသည့်များလည်းရှိသည်မိတို့စကြသည်ဆိုလျှင်သင်တန်းသားတစ်ယောက်သည်ရုံးတွင်လှည့်ကျတာဝန်ယူရသည်ထို့သို့တောင်းရသည့်တဏ္ဍာကပြေးလာသောအခါမင်းနယ်မယ်တော့တွေ့ခဲ့တယ်ဘိုတင်နန်းကျောင်းကရွေးလိုက်တယ်မနှက်ဖြန်မင်းသွားရမယ်ဆိုသည့်အခါဘိုတင်နန်းတက်ရမည်ဟုရွေးခံရသောသူအားတင်နန်းတက်ဖို့တင်ငန်းချင်းများကအဝိစားများလဲပေးကြသည်ဝေးလဲကွာမင်းကဟိုရောက်ရင်ဘူလောင်းဆိုတော့အကျအစ်တွေရမှာပါတင်ငန်းချင်းများပြောသည့်အတိုင်းထိုကျောင်းသားရဲ့ဘော်ကထုတ်ပိုးပြင်ဆင်၍ဘူလောင်းတက်ရန်တရားဝင်လာပြောသည့်အမိန့်ကိုဆောင်ဆိုင်နေလေသည်ညာ9နာရီသာထိုးသွားသည်ဘူလောင်းတက်ရန်မိသူများလာမခေါ်သည့်အခါဘူးယိုဘူးယိုဘိုယူဘိုယူဟု၍အချက်ပြဆက်သွေးတင်းနှန်းတွင်ရဲဘော်ရဲဘက်များ၏စနောက်ချင်းတောင်ပြောင်ချင်းကိုမောင်တင်ဦးသည်မှတ်မှတ်ရရဖြစ်နေသည်ထို့သောအစနောက်ခံထားရခြင်းကြောင့်
တနေ့ညနေအမှန်တကယ်ဘူလောင်းတင်တန်းတက်ရန်တင်တန်းမှုဘူသိန်းနံဆရာဘူမောင်မောင်ကြီးရုံးကန်းစပွဲတွင်မောင်တင်ဦးနာမည်ကိုတွေ့ခဲ့သည့်ကြောင်းပြန်ပြောသည့်အခါမောင်တင်ဦးသည်ရဲကြဲကြဲဖြင့်မယုံတဝက်ယုံတဝက်ဖြင့်ရင်ခုန်နေခဲ့သည်ရုံးတော်ဝင်ကြတက်သားကမင်းနာမည်ကိုတွေ့ခဲ့တယ်ငါဖက်ခဲ့ရတယ်အမြန်သတင်းပို့ပါဆိုပြီးပါတယ်ဟုပြောသည့်အခါမောင်တင်ဦးသည်အချင်းချင်းနောက်ပြောင်နေသည်ဟုသာထင်ခဲ့သည်ရင်းနှီးည9နာရီတွင်အဆောင်၌မိပိတ်တော်မိဆဲဆဲတာဝန်ကျဘူကြီးကငါတို့တက်အတွက်ဝမ်းသာစရာသတင်းပါတယ်ထိုကြောင်းကတယောက်ဖိုသနန်းတက်ဖို့ရွေးချယ်ခံရတယ်တက်သားတင်ဦးရှစ်ထွက်ဝေစားအသိမြင်ထားမနက်မင်းကိုလာခေါ်လိုက်မယ်မင်းတက်ချင်တဲ့ဖိုသနန်းကြောင်းတက်ခွင့်ရပြီဟုဆိုသည့်အခါမောင်တင်ဦးသည်အိတ်လို့မပြောဘဲညနေကတာဝန်ကျတက်သားပြောသည်မှာအမှန်ဖြစ်နေကြောင်းကိုအတွေးနှင့်ကိုပြောနေခဲ့သည်1944ခုနှစ်အသက်18နှစ်အရွယ်တွင်မောင်တင်ဦးသည်မင်္ဂလာတုံဗမာကောင်ဝေးတပ်မတော်တွင်စစ်တပ်ကတော်တတိယအပတ်ဗိုလ်တင်နန်းကျောင်းတပ်ဗက်အော်ဖီဆာထရိနင်းစကူး၌ဗိုလ်တော်အဖြစ်တက်ခွင့်ရခဲ့ပြီးအလုပ်တင်ဖို့ဖြစ်လာခဲ့သည်1944ခုနှစ်နိုဝင်ဘာလ30ရက်နေ့တွင်တတိယအပတ်ဗိုလ်တင်နန်းဆင်းပြီးဗမာကောင်ဝေးတပ်မတော် BDA တွင်အလုပ်တင်ပြန်တမ်းရရှိမီနာရိုက်ရှိခန်တလိုင်း3ပွင့်အထူးကျေဖြင့်ယာရုခန့်အပ်ခြင်းကိုခံခဲ့ရသည်စစ်တနန်း၌ဘူလောင်တက်နေသောမောင်တင်ဦးသည်အသက်အရွယ်နှင့်ပြစ်ခတ်လေ့ကျင့်နေရလျင်ဖြင့်ပျော်ရွှင်နေသည်စိတ်ထဲတွင်လည်းအမိမြမာနိုင်ငံတော်အတွက်လွတ်လပ်ရေးအစ်စ်မှန်ရရှိဖို့ရည်မှန်းချက်သည်မောင်တင်ဦးအပေါ်ကြီးစိုးနေသည်မင်္ဂလာတုံတတိယပတ်ဘူတနန်းတွင်လည်းပထမဒုတိယတင်နန်းစင်းစီနီယာဘူကြီးများတင်နန်းဆရာများကအမြဲလိုလိုပင်ကိုကျိုးမဖက်တိုင်းပြည်အတွက်လှုပ်လှုပ်ကြရန်စစ်ဒီကောင်းတယောက်ဖြစ်ရန်အမြဲတစေဟောပြောသည်များကမောင်တင်ဦးအတွက်နေ့စဉ်အာအင်အသည့်များဖြစ်ပေါ်နေခဲ့သည်ဗိုလ်ချုပ်အောင်ဆန်းကိုရိုင်းပင်စစ်တင်နာပတိအနေနှင့်ကျောင်းသို့ရောက်ရှိလာပြီးစိတ်သက်ရေးရာနှင့်ပတ်သက်၍ဟောပြောခဲ့သည်ဗိုလ်ချုပ်အောင်ဆန်းဟောပြောခဲ့သည်များထဲမှသူရဦးတင်ဦးက RFA နှင့်မင်းမြန်းခန်းတွင်ပြန်လည်ပြောပြထားသည်မှာငါဘေးနိုင်တာကမင်းတို့ကိုစားဖို့တောက်ဖို့ဆိုရင်ငါအနေနဲ့အခုကြောက်ခဲတလဲပဲပေးနိုင်မယ်စသည်ဖြင့်ပြောပြထားသည်ထို့သို့ဘူလောင်းတင်တန်းတက်နေစဉ်နေ့စဉ်စားတောက်ရသည်ကနနက်စံပြုတ်တစ်စလုံးနေလကင်းကစုံရပြုတ်အစည်းလိုက်ကိုဓားနှင့်ခုတ်ထားသည်အလဲလဲနေနှင့်မြင့်နှင့်ချင်မောင်းညနေပဲပင်ပေါပြုတ်စသည်ဖြင့်အမဲသားဟင်းကိုတော့၃-၄ချိန်သာစားရတော့လဲဘူလောင်းမောင်တင်ဦးတို့အလွန်ပျော်ရွှင်နေကြသည်ဘူကျော်အောင်ဆန်း၏စစ်တီကောင်တဦးဖြစ်ရန်ဟောပြောသည့်များကိုလည်းနားထောင်ရသည့်အခါမောင်တင်ဦးသည်အင်မတန်ပင်တက်ကြွလျက်ရှိသည်ဘူကျော်အောင်ဆန်းသည်လွတ်လပ်ရေးမရခင်နိုင်ငံတော်နှင့်ပတ်သက်သည့်ကိစ္စရပ်များဆောင်ရွက်ရန်ရှိသည့်များနှင့်လွတ်လပ်ရေးရပြီပါကနိုင်ငံတော်အားမြေကဲ့သို့တိဆောက်သွားမည်ကိုလည်းဟောပြောခဲ့သည်ဘူလောင်းမောင်တင်ဦးသည်စ조사၍စစ်ပညာများကိုသင်ယူနေစဉ်စစ်သားတယောက်ဘူလောင်းတယောက်၏ထားရှိရမည့်စိတ်နေစိတ်ထားများကိုစီနီယာတင်နန်းဆရာများ၏တက်တက်ကြွကြွဟောပြောနေသည့်များကိုလည်းနာယူခဲ့သလိုတက်မတော်ဤဖခင်မြမလွတ်လပ်ရေးပြည်သူကအမျိုးသားခေါင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်း၏စိတ်သက်ရေးရာနှင့်ပတ်သက်သည့်ဟောပြောချက်များကိုလည်းမျက်မြင်ကိုယ်တွေ့နားထောင်ခဲ့ရသည်ဗိုလ်ချုပ်အောင်ဆန်းဆုံးမတုံ့ပြန်ခဲ့သည့်များမှာမင်းတို့ရွာတရွာကိုဝင်ခွင့်တောင်းပြီးမှဝင်ရမယ်ခွင့်မတောင်းဘဲမဝင်ရဘူးဝင်ခွင့်မပေးရင်လည်းမင်းတို့ဟာမင်းတို့အပြစ်မှာနေရမယ်မလိုအပ်ဘဲနဲ့လည်းရွာတွေကပစ္စည်းတွေကိုယူမသုံးရဘူးယူသုံးပြီးရင်လည်းတိတိချာချာဆေးကြောပြီးပြန်အပ်ရမယ်။မင်းတို့ယူသုံးတဲ့ပစ္စည်းကပိန်ပိန်သွားလို့မင်းတို့အတွက်အရေးမကြီးပါနဲ့။သူတို့အတွက်အရေးကြီးတယ်။စသဖြင့်ဆုံးမတုံတင်ခဲ့သည်။ထိုအခါဘူလောင်းမောင်တင်ဦး၏စိတ်ထဲတွင်ဘူချိုးအောင်ဆန်း၏စကားပြောပုံ၊ရိုးသားဖြောက်မှတ်ပုံ၊တီကြည်ပြတ်သားပုံ၊အောက်ရှိရဲဘော်များအားဆက်ဆံပုံတို့ကိုလေးစားအားကြားခဲ့သည်။ဘူချိုးအောင်ဆန်းနှင့်ဘူလောင်းမောင်တင်ဦးတို့တွေ့ဆုံခဲ့သည်မှာ1945ခုနှစ်မတ်လဖက်စစ်တော်လှန်ရေးကာလတွင်ဘကိုးစကန်းမှုယုံကြည်၌ပြုလုပ်သောတပ်မှုများစီးလေ့ကျင့်ရေးတင်နန်းကျောင်းစင်းညစာစားပွဲတွင်ဖြစ်သည်1945ခုနှစ်စက်တင်ဘာလ6ရက်နှင့်9ရက်နေ့တို့တွင်ဒီလင်္ကာကျွန်းကန်ဒီမြို့၌ချုပ်ဆိုခဲ့သည့်ကန်ဒီစာချုပ်အရဘုံမူကြီးဟောင်းတင်မောင်ရေးသားသည့်ဘုံတိုင်းဖြတ်ကျော်စစ်တီတော်တဦးစာအုပ်တွင်ဂျပန်ခေတ်စစ်ပညာတော်သင်တဦး၏အတွေ့အကြုံတွင်အောက်ပါအတိုင်းရေးသားဖော်ပြထားသည်အပိုက်တိစစ်တီတော်ဥယျာဉ်နှင့်မြန်မာနိုင်ငံတပ်မတော်အတွင်းသို့အများဆုံးထည့်သွင်းရမည့်
မျိုးချစ်စစ်တပ်တမန်တပ်သားဦးရီမှာ5200ဖြစ်စေရမည်အပိုင်းနှစ်တွင်မျိုးချစ်မြမတပ်စစ်ဗိုလ်များနှင့်ပတ်သက်၍စစ်ဗိုလ်ဦးရီကိုကာမိစေရန်မျိုးချစ်မြမစစ်ဗိုလ်200အထိထားရှိနိုင်မည်ဟုခန့်မှန်းထား၏နိုင်ငံတော်မတော်ကိုစစ်ရေးစစ်ရာတင်ကြားပေးရမည်3နှစ်အနှံပထမ2နှစ်တွင်မူကားစစ်တိုက်မှု၌အဖက်ဖက်တွင်အတွေ့အကြုံများခဲ့သောပြည်ထောင်စုတပ်မတော်မှစစ်ဗိုလ်တို့ကိုမြမတပ်မတော်အားကြာနာစွာအတင်ကြားပေးရန်အလုံလောက်ခံထားရပါလိမ့်မည်။ထို့ရာတွင်မြမစစ်ဗိုလ်များသည်အဆိုပါဗြိတိရှစစ်ဗိုလ်များ၏နေရာ၌ဝင်ရောက်ထမ်းရွက်နိုင်လောက်အောင်တက်မြောက်သောအခါအဆိုပါဗြိတိရှစစ်ဗိုလ်များကိုတဖြည်းဖြည်းရုတ်သိမ်းရန်စီစဉ်ထားရှိလိမ့်မည်။ဟူ၍ဗိုလ်ချုပ်အောင်ဆန်းခေါင်းဆောင်၏ဗြိတိရှတို့ဘက်မှလော့ဒ်လူအီမောင်ဘတ်တင်ခေါင်းဆောင်သောအဖွဲ့နှင့်ဆွေးနွေးကာမြမမျိုးချစ်တပ်မတော်နှင့်ပတ်သက်၍စာချုပ်ချုပ်ဆိုခဲ့ကြသည်။ထိုစာချုပ်ချုပ်ဆိုစဉ်ကလက်မှတ်ရေးထိုးရာတွင်ဗိုလ်ချုပ်အောင်ဆန်းနှင့်အတူဗိုလ်နေဝင်းဗိုလ်လက်ရာဗိုလ်စီရဗိုလ်မောင်မောင်ဗိုလ်စော်မင်းဥပဖေတခင်တန်းထွန်းစောပါကြီးဥညိုထွန်းတို့ပါဝင်ခဲ့ကြသည်1946ခုနှစ်တွင်အထက်ပါဂန္ဒီစာချုပ်အရတပ်ပြန်ဖွဲ့စည်းမည်ဟုဆိုသည့်သတင်းနှင့်အတူဗမာတပ်မတော်အတွက်ပြန်နှံဝင်ရရှိများဂန္ဒီစာချုပ်အရရွေးချယ်ခံထားနေသည်ရင်းသို့ဂန္ဒီစာချုပ်အရပြန်နှံဝင်ရရှိများရွေးချယ်နေသည်ဆိုသည့်သတင်းကြား၍ဘူလောင်းမောင်တင်ဦးတွားရောက်စုံစမ်းရာပြန်နှံဝင်အရာရှိဖြစ်သို့မဟုတ်အင်္ဂလိပ်ဘင်းစစ်တပ်တို့တွင်ဘူလောင်းအဖြစ်ကြောင်းတက်ရန်ထောက်ခံထားသည်ကိုသိရ၍အရာရှိအဖြစ်ပြန်လည်လျှောက်ထားခဲ့သည်ထို့သို့လျှောက်ထားရာတွင်အရာရှိပေါင်းများစွာတဲ့တွင်မှဂန္ဒီစာချုပ်အရအရာရှိ150တွင်နောက်ဆုံး150ဆင်းနှင့်ပါရှိခဲ့သည်ပြန်လည်ဖွဲ့စည်းသောတပ်မတော်တွင်မောင်တင်ဦးသည်ကြီး3651ဒုတိယဘူအဆင့်နှင့်ပြန်နှံဝင်ရာရှိအဖြစ်စတင်ခန့်အပ်ခံခဲ့ရသည်ထို့နောက်မြင်းညာမျိုးရှိပြည်ထောင်စစ်တပ်မှစစ်ရာရှိများတင်ကြားပေးသည့်အခြေခံစစ်ပညာသင်တန်းတက်ရောက်ခွင့်ရရှိခဲ့သည်သူတော်ဦးတင်ဦးသည်1948ခုနှစ်ဖေဖော်ဝါရီလ26ရက်နေ့တွင်မြမသနက်ကိုင်တရင်တင့်၌ဒုတိယဘုအဖြစ်စတင်တာဝန်ထမ်းဆောင်ခဲ့သည်1948ခုနှစ်နိုဝင်ဘာမှ1948ခုနှစ်ဇန်နဝါရီလလေတောက်ထိစင်ကာပူရှိပြည်ထောင်အရှိပြားတက်များဆိုင်ရာဌာနချုပ်မှဦးစည်းဖွင့်သည့်တမုငယ်တောင်းဝန်တင်နှံတွင်တက်ရောက်ခွင့်ရရှိခဲ့သည်1948ခုနှစ်စက်တင်ဘာလ29ရက်နေ့တွင်လက်နက်ကင်တများလေးကျင်ရေးတက်မှုရုံးတွင်ဗိုလ်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့သည်နမခတိုင်းမှုဗိုလ်မှူးကြီးဘာထူးဦးစည်းသည့်တက်တွင်စစ်မြေပြင်တာဝန်ထမ်းဆောင်ရင်းဖက်စစ်တော်လှန်ရေးကိုစင်နှွဲခဲ့သည်1949ခုနှစ်ဇွန်လ22ရက်နေ့တွင်သူရဦးတင်ဦးသည်မြမတနက်ကင်တရင်တစ်တွင်တက်ခွဲမှုအဖြစ်